ဒီနေ့ကတော့အင်တာနက်အသုံးပြုဖို့အကြောင်းအရာလေးတွေကိုကျွန်တော်ရှင်းပြပေးပါမယ်။အင်တာနက်အသုံးပြုတော့မည်ဆိုလေရင်မိမိကွန်ပျူတာမှာ Google Chrome သမို့ Firefox Program တို့ရှိဖို့လိုအပ်ပါတယ်။ကျွန်တော်တို့ကကွန်ပျူတာနဲ့မသုံးချင်ဖုန်းနဲ့သုံးပြုမယ်ဆိုလို့ရှိရင်လည်း Google Chrome သမို့ Firefox Program တို့ကိုတော့ရှိဖို့လိုအပ်ပါတယ်။ကျွန်တော်ကတော့ Google Chrome Program လေးနဲ့အင်တာနက်သုံးပြုဖို့အကြောင်းအရာလေးကိုရှင်းပြပေးပါမယ်။ဒီမှာ Google Chrome Firefox အဲ့ဒီမှာကျွန်တော် Google Chrome Program လေးနဲ့သုံးပြုဖို့အကြောင်းအရာလေးကိုရှင်းပြပေးဖို့အတွက် Google Chrome လေးကိုမောင်းလေးနဲ့နှစ်ချက်ကလေးရောက်ပေးရပါမယ်။အဲ့ဒီချိန်မှာ Google Chrome ထဲမှာပေါ်လာပြီဆိုလို့ရှိရင် Google Search Engine ဆိုတဲ့ဒီနေရာလေးမှာကျွန်တော်တို့တွေက Google Search Engine ဆိုတာအင်တာနက်ပေါ်မှာမိမိသုံးပြုလို့တဲ့ information channel တွေကို Google Search Engine ပေါ်မှာတိကျတဲ့စကားလုံးလေးတွေကိုအပေါ်လိုမရှိအောင်တဲ့ keyboard ပေါ်မှာနေပြီးတော့ရိုက်သွင်းရမှာဖြစ်ပါတယ်ညမာ new ဆိုရက်စကလုံးလေးကိုကျွန်တော် keyboard နဲ့ရိုက်သွင်းလိုက်ပါပြီ။ py ဆိုရှင် enter key ကိုနှိပ်လိုက်ပါပြီ။အဲ့ဒီမှာကျွန်တော်ရိုက်သွင်းလိုက်တဲ့မြန်မာ new ဆိုရက်စကလုံးနှလုံးဖြစ်ပါတယ်မြန်မာတလုံးရဲ့ new ရဲ့ဆိုရက်စကလုံးနှလုံးကိုကျွန်တော်ရိုက်လိုက်တာဖြစ်ပါတယ်။အဲ့ဒီမြန်မာ new နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရိုက်ထားတဲ့စကလုံးလေးတွေကိုဒီကမှဖော်ပြပေးထားတာကိုမြင်ရမှာဖြစ်ပါတယ်။မြန်မာရဲ့ new ရဲ့စကလုံးနှလုံးပါအပေါ်မရှိပါဘူးအလိုလည်းမရှိပါဘူး။ဘလို့တိတိကျကျဖြစ်ပေါ်တဲ့စကလုံးလေးတွေကို Google Search Engine နဲ့ပတ်သက်မှရိုက်ထည့်ပေးရမှာဖြစ်ပါတယ်။ဒီနေရာမှာမြန်မာ new မြန်မာ new အဲ့ဒီမျိုးမိမိရှာထားတဲ့နေနဲ့ပတ်သက်ပြီးတော့ဖော်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်အဲ့ဒီမှာမိမိရှာထားတဲ့နေနဲ့ပတ်သက်ပြီးတော့ဒီနေရာမှာကျွန်တော်တို့လေအချက်လေးတွေကိုကြည့်ရမှာဆိုလို့ရှိရင်ဥပမာဖြင့်ဒီနေရာမှာကျွန်တော်တို့လေဒီမှာကျွန်တော်တို့ရှာထားတဲ့ name new မြန်မာနှလုံးမြန်မာ new အဲ့ဒါရယ်ပြီးသွားဆိုလို့ရှိရင်အဲ့ဒီနေရာမှာကျွန်တော်တို့အပိုင်းသုံးပိုင်းရှိပါတယ်ဒီလိုမျိုးအပိုင်းလေးရတစ်ပိုင်းရဒီမျိုးအပိုင်းတစ်ပိုင်းရဒီမျိုးအပိုင်းတစ်ပိုင်းရဆိုတာအပိုင်းလေးတွေသုံးပိုင်းပါတယ်ဒီမှာလည်းသုံးပိုင်းပါပါတယ်မြန်မာဆိုရဆက်လို့တစ်လုံးပါတယ် new ဆိုရဆက်လို့တစ်လုံးပါတယ်မြန်မာ new ဒါလေးရတစ်ပိုင်းရဒါလေးရတစ်ပိုင်းလေးရဒါလေးရတစ်ပိုင်းရဆိုတာမိမိခြားတာနဲ့အနေနဲ့ပတ်သက်ပြီးတော့အပိုင်းလေးလေးခွဲထားတာကိုပြရမှာဖြစ်ပါတယ်အဲ့ဒီမှာဒါလေးတွေကမိမိ search engine ထဲမှာရှာရတဲ့ Google search engine ထဲမှာရှာရတဲ့ name လေးပါ။အဲ့ဒီ name လေးနဲ့ပတ်သက်ပြီးတော့ဒီ description ဆိုတဲ့အချင်းချုံလေးနဲ့ဖော်ပြပေးထားတာပါ။မိမိရှာထားတဲ့ name နဲ့ပတ်သက်ပြီးတော့ဖော်ပြပေးတဲ့စကားလုံးလေးဖြစ်ပါတယ်။ပြီးသွားဆိုလို့ရှိရင်အဲ့ဒီစကားလုံးလေးကဒီမိမိရှာထားတဲ့ name နဲ့ပတ်သက်ပြီးတော့ဒီနှိပ်လိုက်မှဆိုလို့ရှိရင်ဒီမှာသူ့ရဲ့ website ကြီးရောက်သွားမှာပါ။ဒီကောင်လေးတွေရဲ့ website လေးတွေပါမိမိရှာထားတဲ့ name နဲ့ပတ်သက်ပြီးတော့ website လေးတွေက name လေးကတစ်ခုနဲ့တစ်ခုမတူပါဘူး website name လေးတွေကမတူပါဘူးဒီမှာဆိုလို့ရှိရင် www.amtime.com ဖြစ်ပါတယ်မိမိရှာထားတဲ့ name က new myanmar ဆိုတဲ့ဒါ new ရဲ့ myanmar ရဲ့ဆိုတဲ့ name ပါအဲ့ဒီ name လေးနဲ့ပတ်သက်ပြီးတော့ description လေးကဒီအောက်မှာဖြစ်ပါတယ်အဲ့တော့ဆိုရှင်မိမိကတခုခုနှိပ်တော့မယ်ဆိုလို့ရှင်ဒီပေါ်မိမိခြားတာနေနဲ့ပတ်သက်ပြီးတော့နေလေးတခုခုနှိပ်ရတော့မယ်ဆိုလို့ရှင်ဒီကောင်လေးလေးမနေခင်မှာမိမိခြားတာနေလေးမနေခင်မှာအောက်မှာရှိတဲ့ဒီစာကြောင်းလေးလေးကိုကျွန်တော်တို့လေးအရင်ဖတ်ရမှာဖြစ်ပါတယ်ဒီစာကြောင်းလေးတွေဖတ်တဲ့တဲ့ကြောင့်မှာကိုလိုချင်တဲ့ data channel လေးတွေဟိုလေးချပြီလားကိုလိုချင်တဲ့
အချက်လက်တွေမှန်ပြီးဆိုလို့ရှိရင်တော့ဒါလေးနေလိုက်မယ်ဆိုလို့ရှိရင်သူ့ရဲ့ website စီဇီကိုရောက်သွားမှာပါဒါလေးကိုကျွန်တော်နေလိုက်ပါပြီမြန်မာ national new တန်မြန်မာအတိုင်းဆိုတာကျွန်တော်နေလိုက်ပါပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်နေလိုက်တဲ့ဒီသူ့ရဲ့ website ဒီ website နေလေးကဒီမှာလေးဒီမှာ amtime.com ဆိုတာသူ့ရဲ့ website ပါကျွန်တော်နှိပ်လိုက်လို့ရောက်သွားတဲ့သူ့ရဲ့ website ကိုရောက်သွားတာပါနောက်ပြီးတော့နောက်တစ်ခုထပ်ပြီးတော့ရှာပါမယ်ကျွန်တော်အပေါင်းလက္ခဏာလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်နောက်တစ်အတက်တစ်ခုပေါ်လာပါပြီအဲ့ဒီမှာ Google Search Engine မှာနောက်တစ်ခုထပ်ရှာပါမယ်နောက်ထပ်ဥပမာပေါ့ကျွန်တော်ကမြန်မာ music ဒီပုံမှာအန်တာနေလိုက်ပြီဒါမြန်မာ music နဲ့ပတ်သက်ပြီးတော့ပေါ်ပြပေးထားတဲ့ဟာလေးတွေပါမြန်မာ music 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 ကျွန်တော်တို့ရှာရတဲ့အနေနဲ့ပတ်သက်ပြီးတော့ပေါ်ပြပေးတဲ့ဟာလေးတွေပါဒီထားမှာမြန်မာ music ကျွန်တော်ရှင်းပြပေးတဲ့အရှိကရှင်းပြပေးတဲ့အတိုင်းပဲဒီကောင်လေးကျွန်တော်တို့မနှိပ်ခင်ပါဆိုလို့ရှိရင်ဒါလေးကျွန်တော်နှိပ်ချင်ပါတယ်ဒါပေမဲ့ဒီကောင်းလေးမနှိပ်ချင်ပါဒီအဟာအစာကြအရင်ရှင်းရမှာဖတ်ရမှာကိုလိုချင်တဲ့အကြောင်းအရာချက်လဲဒီထက်မှပါလားမပါလားပါတယ်ဆိုလို့ရှိရင်နှိပ်လိုက်ရမှာဖြစ်ပါတယ်ဒါလေးနှိပ်လိုက်တာနဲ့ကျွန်တော်တို့ကဘယ်ထက်ရောက်သွားမယ်လဲဆိုလို့ရှိရင် www.facebook.com ဆိုသူ့ရဲ့ website ကြီးမှာရောက်သွား Facebook တက်ရောက်သွားတာပါအဲ့ဒီလိုပဲကျွန်တော်တို့လည်းဒီကောင်းဒါလေးနှိပ်မယ်ဆိုလို့ရှိရင်လဲဒီကောင်းလေးနှိပ်လိုက်မယ်ဆိုလို့ရှိရင်သူ့ရဲ့website စီရောက်သွားပါ www.myanmarmp3.net အဲ့ဒီနေရာ website စီရောက်သွားတာပါ။အဲပြီးရင်နောက်တစ်ခုကျွန်တော်အပေါင်းလက်ကနထားနေပါမယ်။နောက်တစ် example တစ်ခုကျွန်တော်ထပ်ပြပြပါမယ်။နောက် example က define define internet ဆိုတာစကားလုံးကျွန်တော်ရေးလိုက်ပါအဲ့ဒီ define internet ပုံမှန်လိုဒိဋ္ဌိပြန်ပြဆိုတော့ internet ဆိုတာ deep web face ဆိုချက်ပေါ့မြန်မာလိုရေးချင်နေရတယ်အင်္ဂလိပ်လိုရေးချင်နေရမိမိရေးချင်တဲ့စကားလုံးတတိကျကျသိဖို့လောလောအားတဲ့ပုံလုံးမရှိအောင်တဲ့အဲ့ဒါကြောင့်ကျွန်တော်ကဒီကောင်မိမိချက်ထားတဲ့အနေနဲ့ပတ်သက်ပြီးတော့ဒီမှာတွေ့ပြီပြီးသွားဆိုရှင်သူရမိမိချက်ပြီးရင် description နဲ့သူကရှင်းပြပေးသွားတာပါဒီအောင်မလဲသူနေတူပဲ internet wikipedia မှာရှာချင်တာလားအဲ့ဒါဒီသူ့ရဲ့ website စီရောဒါလေးနှိပ်လိုက်မှဆိုရင်ဒါလေးကိုကမနှိပ်ခင်မဆိုဒီအားချက်လိုက်လေးအရင်ဖတ်ရမှာတိတ်ချော်သွားပြီဆိုလို့ရှိရင်ဒါလေးနှိပ်လိုက်တာနဲ့ကျွန်တော်တို့လေကသူ့ရဲ့ website in wikipedia org ဆိုရယ်သူ့ရဲ့ website စီရောက်သွားတာပါကျွန်တော်တို့လိုချင်တဲ့ချက်လိုက်လေးတွေဒီထက်မှအများရှိပါတယ် internet ဆိုတဲ့ဟာအဲ့ဒါလေးတွေအများရှိပါတယ်ကျွန်တော်တို့မနှိပ်ခင်မှာအများတန်းတကူကူ website တကူကူနှိပ်တော့မယ်ဆိုလို့ web မိမိချာတာနေလေးနှိပ်တော့မယ်ဆိုလို့ရှင်မနေ့ခင်မှာအများတန်းဒီအားအစားကြောင့်လေးလေးအရင်ဖတ်ရမှာဒီအားအစားကြောင့်လေးလေးကိုအရင်ဖတ်ရမှာအဲ့ဒီမျိုးဖတ်ပြီးသွားပြီးသိချပြီးဆိုမှလည်းကျွန်တော်တို့လေးကဒါလေးနှိပ်ရမှာအဲ့ဒီမျိုးနှိပ်လိုက်ရင်သူ့ရဲ့ website စီရောက်သွားတော့ပါဒါလေးနှိပ်လိုက်မယ်ဆိုလို့ရှင်သူ့ရဲ့ website စီရောက်သွားတာပါ Okay နောက်တစ်ခုကျွန်တော်ထပ်ပြီးတော့ရှင်းပြပေးပါမယ်အပေါင်းလက္ခဏာထပ်နေပါပြီနောက်တစ်ခုကကျွန်တော်တို့က unit CONVERT unique converter ဆိုကျွန်တော်ရက်လိုက်ပါဒါဆို unique converter နဲ့မိမိရိုက်ထားတဲ့ကျွန်တော် unique converter ရဲ့ unique converter ဆိုရာ unique လေးကိုပေါ့ပြောင်းတဲ့အားပေါ့ inch နဲ့ millimeter ပြောင်းတာတို့အဲ့ဒီလိုမျိုးပေါ့ centimeter နဲ့ meter bit အောင် byte နဲ့ bit ဘဲကနေရော byte kilobyte မိကပဲအဲ့ဒီလိုမျိုးပြောင်းတဲ့အဲ့ဒါဆိုဒါဆိုရှင်ကျွန်တော်တို့လေးကမိမိချတာနဲ့နေနဲ့ပတ်သက်ပြီးတော့ဒီ unique converter convert ဒီမှာပါတယ်ဒါ unique converter ပါတယ်မိမိချာတာအနေနဲ့ပါသက်ပြီးတော့အကုန်လုံးဖော်ပြပေးထားတယ်ကျွန်တော်နှလုံးပါတဲ့ဟာလည်းရှိနေတယ်တစ်လုံးနှလုံးရိုက်ထည့်ပေးမလား unique converter နှလုံးရိုက်ထည့်ပေးမလားတစ်လုံးတည်းပါတာလည်းဖြစ်နေတယ်နှလုံးလုံးပါတာလည်းဖြစ်နေတယ်ဒါဆိုရှင်ဒါလေးမနေခင်မှာကျွန်တော်တို့အမြဲတမ်းပါကြည့်ရမလဲဆိုလို့ရှင်ဒီအဟာအမြဲတမ်းရှေ့ရှင်းပြလို့အမြဲတမ်းဒီကောင်းလေးအရင်ဖတ်အောင်ပြီးသွားဆိုအဲ့ဒီမျိုးဒါလေးနှိမ့်လိုက်တဲ့သူ့ရုပ်ပဲဆက်စီအမြဲတမ်းရောက်ပါမှာကျွန်တော်တို့ဒါဆိုရှင်ကျွန်တော်တကူ unique converter လမ်းဒါလေးကိုကျွန်တော်နေပြပါမယ် unit converter ဆိုနေလိုက်ပြီ။ဒါဆို unit converter နဲ့ပတ်သက်ပြီးတော့ကျွန်တော်ကီလိုမီတာမီတာဘာလို့ temperature လို့တာလား area လို့ချင်တာလား volume လို့ချင်တာလား weight time
မြောက်ရှိပါတယ် length လို့ချင်တာပါဘာလဲ length ဆိုတော့ from to meter decimeter မှာပဲလောက်ရှိတယ်ကီလိုမီတာ centimeter millimeter ပဲလောက်ရှိတယ်အဲ့ဒီမျိုးနေနဲ့ဖော်ပြပေးတာမြင်ရမှာဖြစ်ပါတယ်ဒါဆို internet မှာကြည့်မယ်ဆိုရင်ကျွန်တော်တို့လေမိမိလိုချင်တဲ့ data ကိုတိတိကျကျ Google support ထဲမှာရိုက်တိတိကျကျရိုက်ထည့်ရမှာပြီးတော့ဒါကျွန်တော်ရှာထားတဲ့ထက်ချက်လေးတွေဒီကိုလို့ခုကျွန်တော်ရှင်းပြပေးတဲ့သင်ခန်းစာလေးတွေ internet အကြောင်းအရာလေးလို့နားလည်မယ်လို့ထင်ပါတယ်အားလုံးပဲကျွန်တော်ကျေးဇူးတင်ပါတယ်